ကားကိုတခြားဤခန္ဓာဝေဒကိုခွဲစိတ်ကြည့်ခြင်းမြတ်တန်တဲ့မင်းညာကစာတပုတ်ဖတ်ဖြစ်ပါတယ်အင်္ဂလိပ်စာရေးဆရာရောဘတ်လင်းရေးတဲ့အစေးလေးတပုတ်ပါအစေးကိုတချို့ကအစေးလို့ပဲခေါ်ပြီးတချို့ကတော့စာရန်ယတစာရန်စာရန်ငယ်စသဖြင့်အမျိုးမျိုးပြန်ဆိုကြတယ်ကျွန်တော်ကတော့ယတစာရန်ဆိုတာကိုသဘောကျတယ်ကြီးတာငယ်တာတွေကိုထားပါတော့ရောဘတ်လင်းဆိုတဲ့စာရေးဆရာကယတစာရန်တွေကြပြားတွေအထုပ်ပတ်တီတွေကိုရေးလေးရှိပါတယ်ခေတ်ဒီအင်္ဂလိပ်စကားပြေအရေးသားမှာထင်ရှားတဲ့သူတူဖြစ်ပါတယ်ကျွန်တော်အထင်ပြောရရင်တော့သူ့စကားပြေဟာတော်တော်ကိုချောပါတယ်သူ့စကားပြေကိုဖတ်လိုက်ရတာဟာတသွင်သွင်စီးနေတဲ့ရေစီးထဲမှာမျောလိုက်သွားရသလိုငြိမ်အေးနေပါတယ်ကျွန်တော်ဖတ်လိုက်မိတဲ့သူ့ယတစာရန်ကလေးကမြည်နေသောတကားတဲ့သူ့စာရန်ရဲ့အဓိပ္ပာယ်ကကျွန်တော်နားလည်သလောက်ပြောရရင်ဒီလိုပါသူ့အိမ်ရှိကတကားဟာဖွင့်လိုက်ပိတ်လိုက်ရင်ကြက်နေလို့တကြွကြွမြည်နေတယ်တကားပတ်တာကလည်းတန်ကြီးတက်နေပြီတဲ့သားတွေကလည်းဟောင်းနှွမ်းနေတော့တချို့နေရာတွေမှာကြောက်ဝင်ပြီးတချို့နေရာတွေမှာကားထွက်နေပြီဒါကြောင့်သူ့တကားဟာဖွင့်လိုက်ပိတ်လိုက်တိုင်းတကြွကြွမြည်နေတယ်ဖွင့်ရင်ရင်ပခုံးဆောင်နဲ့တိုက်ပြီးဖွင့်ရတယ်ဒါတော့တိတ်မပွင့်ဘူးတကူစားဝင်သားယုံကလေးပဲဟာသွားတယ်ပိတ်တော့လဲကြက်လွန်းလို့မနှဲဆွဲပြီးပိတ်ရတယ်ဒီတကားကိုမပြင်းမဲထားတာတော်တော်ကြပြီတညနေတော့သူအိမ်ပြန်လာတယ်ခါတိုင်းလိုတကားကိုအားစိုက်ဖွင့်လိုက်တော့တကားဟာအသားကလေးပွင့်သွားပြီးလူတော်အားလွန်ပြီးဟတ်ထိုးလဲမလို့ဖြစ်သွားတယ်ခါတိုင်းကြက်နေတဲ့တကားကိုဖွင့်ကြည့်ပိတ်ကြည့်တယ်တကားကအသားကလေးနဲ့ဖွင့်လို့ပိတ်လို့ရနေတယ်ဘယ်လိုဖြစ်တာလဲလက်ဆက်တတ်တော့သူမရှိတော့မှလက်သမားလာပြီးသူ့တကားကိုပြင်ပေးသွားတာကိုဒီရင်သူ့စိတ်ထဲမှာနည်းနည်းမကြေမနပ်ဖြစ်သွားတယ်သူကကြက်နေတဲ့တကားကိုမှဖွင့်လေပိတ်လေရှိနေတော့အဲ့ဒီတကားနဲ့ကျင်သားရနေပြီတက်တက်သားသားလွယ်လွယ်ကူကူဖြစ်တာကိုတိတ်ပဝင်မကြခြင်းဘူးအစ်စ်လှုပ်ထားတာကိုသူပဝင်မကြခြင်းဘူးဒီနေရာမှာကျွန်တော်သူ့စာကိုဆက်မဖတ်သေးပဲစဉ်းစားတယ်တို့နေစားမအောင်သူ့တကားဟောင်းကြီးကြက်နေတာကိုပြင်ပေးသွားတာမကောင်းဘူးလားအရင်တုန်းကခက်ခက်ခဲခဲဖွင့်ရတဲ့တကားချောချောမောမောဖွင့်လို့ရသွားတာမကောင်းဘူးလားဘာဖြစ်လို့ဘဝင်မကြခြင်းတလို့လို့ဖြစ်ရတာလဲဒီမှာရင်သူ့အဆိုဟာကျွန်တော်အဖို့စဉ်းစားစရာဖြစ်လာပြီဒါနဲ့ကျွန်တော်ဆက်ဖတ်တယ်သူကသူဒီလိုဘဝင်မကြခြင်းတလို့လို့ဖြစ်ရတာဟာအစ်စ်ကိုမကြိုက်လို့ဖြစ်ရတာများလားမသိဘူးဆိုပြီးလောကမှာလူရန်စားနှမျိုးရှိတဲ့အကြောင်းတစ်မျိုးကအစ်စ်ကိုကြိုက်တဲ့လူရန်စားဖြစ်ပြီးတစ်မျိုးကအစ်စ်ကိုမကြိုက်တဲ့လူရန်စားဖြစ်တဲ့အကြောင်းကျွန်တော်တို့အားလုံးဟာတစ်ခါတလေမှအစ်စ်ကိုကြိုက်ပြီးတစ်ခါတလေမှအဟောင်းကိုကြိုက်တဲ့အခါရှိတဲ့အကြောင်းချိန်နှဲမှာပဲအစ်စ်ကိုလည်းကြိုက်အဟောင်းကိုကြိုက်ဆိုတာမျိုးလဲရှိတတ်ကြောင်းစပြီးပြောပါတယ်ဒီမှာရင်သူ့အတွေးဟာအစ်စ်နဲ့အဟောင်းကိစ္စကိုရောက်သွားတယ်ပထမဆုံးကတော့တကားပြက်ကိုပြင်တဲ့အကြောင်းကစတယ်အစ်စ်ဖြစ်သွားတဲ့တကားကိုသူမကြိုက်ခြင်းတလို့လို့ဖြစ်တဲ့အကြောင်းကိုပြောတယ်နောက်တော့အဲ့ဒီကနေပြီးအစ်စ်နဲ့အဟောင်းကိစ္စကိုရောက်သွားပြီးအဲ့ဒီအကြောင်းကိုဆက်ပြောတော့တယ်
ဒီစကားစက်ကလေးဟာတော်တော်အရေးကြီးတယ်လို့ထင်တယ်ယတ္တဆရံဆိုတာဘယ်သူပညာစသဖြင့်ပညာရှင်တွေရဲ့အ내ဖွင့်ဆိုချက်တွေမျိုးမျိုးရှိတယ်ဒါပေမဲ့စာကိုနဲ့ကင်းပြီးသဘောတရားတက်တက်အ내ဖွင့်ဆိုချက်တက်တက်ကြီးဖြစ်နေတော့တခါတလေမှဝေးဝါးနေတတ်တယ်မပြီးမပြင်းဖြစ်နေတတ်တယ်စေချောင်းသားကိုခန္ဓာဗေဒသင်ရင်သဘောတရားကြီးပဲသင်လို့မရဘူးအယိုးစုကြီးထောင်းပြီးသင်မှပိုးပြီးသဘောပေါက်တယ်ခုလဲကျွန်တော်ရှေ့မှာအယိုးစုတစ်ခုရောက်နေတယ်ဒီအယိုးစုကိုထောက်ပြီးဘယ်သင်းကကြော်ယူဘယ်သင်းကလက်ဖြန်ယူဘယ်သင်းကတင်းမဆုံယူဘယ်သင်းကညှက်ယူဘယ်သင်းကမေးယူဘယ်သင်းကပါယူစသဖြင့်ခွဲခြားလို့သင်ရင်ပိုးပြီးသဘောပေါက်လွယ်တယ်ခုဆိုင်ရေးဆရာရောဘတ်လင်းကကျွန်တော်ကိုအယိုးစုတစ်ခုထောင်ပြထားတယ်ပထမသူတကားချက်တာကိုပြောတယ်နောက်သူတကားပြင်လို့အသည့်ဖြစ်သွားတာကိုပြောတယ်ဒီလိုအသည့်ဖြစ်တာကိုသူဘုံမချခြင်းနဲ့အကြောင်းပြောတယ်ပြီးတော့မှအဲ့ဒီကနေပြီးအသည့်နဲ့အဟောင်းကိစ္စကိုပြောတော့တယ်အသည့်ကိုသူသဘောမချခြင်းလိုလိုဖြစ်တဲ့ကိစ္စကိုပြောတော့တယ်ရုပ်ရှင်သဘောနဲ့ပြောရရင်ကပ်ပြောင်းသွားပြီအခန်းပြောင်းသွားပြီတကားအကြောင်းမဟုတ်ဘူးအစ်စ်နဲ့အဟောင်းကိစ္စကိုရောက်သွားပြီသူဟာအစ်စ်တိုင်းကိုမကြိုက်တာတော့မဟုတ်ဘူးတမရရုစ်ဘဲရဲ့စီးပွားရေးစီမံကိန်းအစ်စ်ကိုသူကြိုက်တယ်ဂျေရုရှလင်မြို့အစ်စ်ကိုသူသဘောကျတယ်နှစ်အစ်စ်ကိုသူကြိုဆိုတယ်ဘဝအစ်စ်ကိုသူမျှွန်မှန်းတယ်ဒါပေမဲ့အခါခတ်တိုင်းအစ်စ်ကိုကြိုက်တာတော့မဟုတ်ဘူးဥပမာသူငငယ်တုန်းကတော့ဖိုကလောက်မှာသင်းမိနဲ့ဓမင်းချက်ရတာကိုသဘောကျတယ်မိသေးပိုတွေပေါ်လာတာကိုသဘောမကျဘူးဒဇင်းနဲ့ကောက်ရိပ်တဲ့နေရာမှာကောက်ရိပ်ဆက်တွေပေါ်လာတာကိုသဘောမကျဘူးမြင်းနဲ့လဲထွန်းတဲ့နေရာမှာလဲထွန်းဆက်တွေပေါ်လာတာကိုသဘောမကျဘူးလဲဘင်းရာဇောက်ကြီးတွေထင်းနေတဲ့တော်လန်ကလေးနေရာမှာပြောင်းချောနေတဲ့ကတ္တရာလန်းတွေပေါ်လာတာကိုသဘောမကျဘူးလမ်းဘော်ကတအီအီမီးနေတဲ့ထင်းလဲတန်ရဲ့နေရာမှာမတော်ကားဆက်တန်ပေါ်လာတာကိုသဘောမကျဘူးချုပ်ပြောရရင်တချို့လူတွေဟာပြောင်းလဲမှုကိုသဘောကျပြီးတချို့လူတွေဟာပြောင်းလဲမှုကိုသဘောမကျဘူးလို့သူကဆိုတယ်ဒီမှာရင်သူ့စာကိုဆက်မဖတ်သေးပဲကျွန်တော်စဉ်းစားကြည့်ပြန်တယ်ပထမတကားပြင်တာနောက်အစ်စ်အဟောင်းကိစ္စခုပြောင်းလဲမှုဒါမှမဟုတ်အပြောင်းလဲကိစ္စတစ်ဆင့်ပြီးတစ်ဆင့်နွယ်ပြီးပြောသွားတယ်တကားဟုတ်လေးတစ်ချက်ကိုပြင်တဲ့ကိစ္စကနေပြီးအစ်စ်ကိစ္စအပြောင်းလဲကိစ္စကိုနှီးနွယ်ပြောသွားတယ်အစေးလို့ခေါ်တဲ့စာပေပုံသဏ္ဍာန်ရသဆရန်လို့ခေါ်တဲ့အစာပေပုံတရက်ကိုကျွန်တော်နည်းနည်းသဘောပေါက်တယ်လို့ဖြစ်လာတယ်ဟုတ်ပြီဒီလိုဆိုရင်ရသဆာတန်းဆရာဟာသကပြီအရေးသားမှကောင်းရမယ်ဒါကနံပါတ်1ချက်ရသဆာတန်းဆရာဟာသကပြီရေးမကောင်းရင်ဖြစ်ကိုမဖြစ်ဘူးဒါကအနည်းဆုံးလိုအပ်ချက်ပဲဒါပေမဲ့သကပြီရေးကောင်းရုံနဲ့ရသဆာတန်းဆရာမဖြစ်သေးဘူးအကြောင်းအရာတစ်ခုကနေပြီးအခြားအကြောင်းအရာတစ်ခုကိုလိမ္မာပန်းနှက်စွာနီးနွယ်ဆက်ဆက်ပြောရရမယ်ခုရောဘတ်လင်းကိုပဲကြည့်လေတကားဦးကနေအစ်စ်အဟောင်းကိစ္စအဲ့ဒီကနေအပြောင်းလဲကိစ္စကိုပန်းနှက်လိမ္မာစွာရောက်အောင်ပြောသွားတယ်သူပန်းနှက်တော့စကစဟာဘယ်လိုကနေဘယ်လိုရောက်သွားမှန်းမသိလိုက်ရဘူးအဲ့ဒါကနံပါတ်1လိုအပ်ချက်ဒါပေမဲ့ဒါနဲ့လည်းမပြီးသေးဘူးသူဆက်ဆက်ပြောတော့တဲ့နောက်အကြောင်းအရာတစ်ဟာအတွေ့တစ်ခုကိုပြနိုင်ရမယ်သူဟာဇောက်တွေထင်းနေတဲ့လဲလန်းကလေးကိုကတ္တရလန်းတဲ့သဘောကျတယ်တဲ့တီအီမီနေတဲ့ထင်းလဲတန်ကိုမော်တော်ကားတန်တဲ့သဘောကျတယ်တဲ့သူပြောမှာပဲကျွန်တော်စဉ်းစားမိတယ်တော့မှမွေးလာတဲ့ကျွန်တော်ဟာတခါတခါမှသူ့လိုပဲတည်ဤမီနေတဲ့ထင်းလဲတံကိုလွှမ်းနေကျင်းကတံတွေစိုးစိုးစီစီနဲ့သ
တစ်ပင်တွေစိမ့်ဆုံနေတဲ့ဂျားကမြင်းဒီဒေါ်လန်ကလေးကိုတတိရတယ်အသေးစားလက်မှုကုံထုတ်လို့ရဲ့နေရာမှာဆက်မှုဝါရပေါ်ပေါက်လာတာကိုမကြိုက်ချင်တယ်လို့လို့ပဲဒေါ်လဲလန်းမော်ကနောက်ချွေးပုံနေအနီးမှာလေထုံစက်ကကျတဲ့အင်ဂျင်ဝိုင်းတွေကိုမြင်ရတာကိုမနှစ်သက်တယ်လို့လို့ပဲမြို့ပြရိတ်မှာခလုံးနေပေမဲ့ချင်းလက်ခံစားမှုဟာကြံနေတော့မယ်ဟဗီမတယ်တွေကိုနားထောင်နေရပေမဲ့မြမြမောင်းမောင်းကိုလွမ်းနေတော့မယ်ဒီစကိုဂီတရဲ့နီစီချက်ဟာစူညံပူညံမြန်ဆန်လွန်းတယ်လို့ထင်ပြီးသုံးချက်စီမှညံ့ညောင်းပြော့ပြောင်းပြီးနဝင်ပီယံဖြစ်တယ်လို့ထင်နေတော့မယ်ခစ်ဘော်နီစီချက်ဟာမြန်လွန်းပြီးခင်ဟောင်းရဲ့နီစီချက်ဟာနှင်းလွန်းနေတယ်တခါတလေမှာခစ်ဘော်ကပြားဟာနမိတ်ပုံတွေနဲ့ထွေပြားဝေဝါလွန်းပြီးခစ်ဘော်မတိုင်မီကပြားဟာလည်းရိုးစင်းလွန်းနေတယ်ဒါဟာကျွန်တော်တို့မျိုးဆက်ရဲ့စိတ်ဓာတ်အခြေအနေပဲထင်ပါရဲ့1980ပြည့်လွန်နှစ်များအတွင်းကဘာကြီးမှာဆက်မှုနီးပညာဒေါ်လာရေးတွေပေါ်ပေါက်နေတယ်ဒါနဲ့အတူလူတွေရဲ့စိတ်ဓာတ်အတွေးခေါ်ဟာလည်းပြောင်းနေတယ်။ဒါကြောင့်ကျွန်တော်တို့မျိုးဆက်ဟာအစ်စ်နဲ့အဟောင်းကြားမှာအစ်စ်ကိုကြိုက်ပြီးတစ်ခါတလေမှလည်းအဟောင်းကိုတန်းတနေရတယ်။ဒါဟာကျွန်တော်တို့တွေမဟုတ်ဘူး။အင်္ဂလန်မှာဆက်မှုဒေါ်လာရေးကြီးပြီးတော့အဲ့ဒီဒေါ်လာရေးကြီးနောက်ပေါ်ပေါက်လာတဲ့မျိုးဆက်ဟာလည်းဒီလိုပဲအစ်စ်နဲ့အဟောင်းကြားမှာတွေးဝေပြီးခွဲမရဖြစ်နေတယ်။တခြားကိုမကြည့်ပါနဲ့အင်္ဂလိပ်စာရေးဆရာတွေဖြစ်တဲ့ DH Lawrence တို့ဒီယသစာရန်ကိုရေးတဲ့ Robert Lynn တို့ Evelyn Waugh တို့ Haro Nicholson တို့ T.S. Eliot တို့ဆိုတဲ့စာရေးဆရာတွေဟာလည်းဒီတိုင်းပါပဲသူတို့ဟာအစ်စ်ကိုတွေ့ပေမဲ့အစ်စ်နဲ့အထာမကြသေးဘူးအဟောင်းကိုတစ်ခါတလေမှတန်းတနေမိကြသေးတယ်ကျွန်တော်ဟာရောဘတ်လင်းရဲ့စာတန်းကိုဖတ်ပြီးတွေးနေတယ်ပြီးတော့သူ့စာတန်းကိုဆက်ဖတ်တယ်ရောဘတ်လင်းကဒေါ်လန်ကလေးတွေကိုလွမ်းတဲ့အကြောင်းပြောင်ချောနေတဲ့ကတ္တရာလန်ကိုသူမကြိုက်တဲ့အကြောင်းရေးထားတယ်ဒါပေမဲ့ပြောင်ချောနေတဲ့ကတ္တရာလန်ကိုသူမကြိုက်တာဒေါ်လန်ကလေးကိုသူလွမ်းတာဟာရိုးရိုးသားသားမှန်မှန်ကန်ကန်လွမ်းတာမှဟုတ်ရဲ့လားလို့သူ့ကိုယ်သူမေးထားတယ်ဒေါ်လန်ကလေးကိုသူလွမ်းတာဟာရိုးရိုးသားသားမှန်မှန်ကန်ကန်သဘောတဖြောင်းနဲ့လွမ်းတာမဟုတ်ဘူးဒေါ်လန်ကလေးကိုလွမ်းတာဟာရာသီဥတုတာယာတော့သွားလို့လာလို့ကောင်းတော့မှသာလွမ်းတာတဲ့မိုးရွေဆိုရွှဲပြီးရှုံးပွက်တွေထနေတဲ့ရာသီမျိုးမှာတော့အဖေတို့အဖိုးတို့ခက်ကဒေါ်လန်ကလေးကိုပြန်မသွားကျင်တော့ဘူးတဲ့သူဟာခက်မိသူဖြစ်လာတယ်ရှင်ရင်းနဲ့မောင်းနဲ့မြစ်ထားပေါ်လာပြီးနောက်ပိုင်းမှာအသည့်အဆန်းတွေအများကြီးပေါ်လာခဲ့တယ်။ဥပမာငါးဖန်းနဲ့ဆက်လက်တွေပေါ်လာတယ်။သူ့စိတ်ထဲမှာနေဝီဤတရောပင်လပင်မှာရွက်တွေလင်းရင်တွေအဖွေးသားနဲ့တံငါလေတွေကိုမြင်ရတာကိုသူသတိရတယ်။တံငါလေဟာပင်လယ်ငှက်လိုပင်လယ်နဲ့ခွဲမြရတဲ့အရာဖြစ်တယ်။ခုတော့အဲ့ဒီရွက်ဖွေးဖွေးတံငါလေတွေပျောက်သွားပြီးငါဖန်ဆက်လေတွေပေါ်လာတယ်ဒါကိုသူသဘောမကျခြင်းဘူးအတိတ်တွေနဲ့ကင်းလို့ရသလားဆိုတော့ကင်းလို့မရပါဘူးဒါပေမဲ့သူ့မှာအထာမကျနိုင်ဘူးမော်တော်ကားနဲ့သွားရတာအချိန်ကုန်တက်တာတယ်လူတက်တာတယ်ဒါပေမဲ့သူအထာမကျသေးဘူးမကောင်းဘူးလားလို့မေးရင်ကောင်းတယ်ဒါပေမဲ့သူ့မှာကျင်သားမရသေးဘူးအလားတူပဲဝစားစီရင်ပုံမှာလဲသူ့မှာအထာမကျနိုင်ဘူးအပြောင်းလဲတစ်ခုကိုချက်ချင်းမခံယူတတ်ဘူးသူများတွေဖနှတ်ရှည်ကြီးတွေချွတ်ပြီးရှူးဖနှတ်တွေစီးကုန်ကြပြီဒါပေမဲ့သူကရှူးဖနှတ်ကိုမကြိုက်သေးဘူးဖနှတ်ရှည်ကြီးကိုစီးနေတော့မယ်သူများတွေကကုတ်အင်းကြီးအပေါ်အိမ်မှာလက်ကင်ပွားလေးကိုထည့်နေကြပြီသူကတွင်းအိမ်မှာထည့်နေတော့မယ်
သူသာမိမတယောက်ဖြစ်ခဲ့ရင်သူများတွေဝစ်လို့စားလို့ရိုးသွားတော့မှအဲ့ဒီအဝတ်အစားမျိုးဟာသူနဲ့အထာကျလိမ့်မယ်လို့ထင်တယ်တဲ့ဒီလိုနဲ့အစ်စ်ဟာသူနဲ့အထာမကျဘူးအပြောင်းလဲကိုသူချက်ချင်းလက်မခံတပ်ပုံတွေကိုရေးသွားပြီးနောက်အเจ้าရထူကိုဆက်ပြန်တယ်အဲ့ဒါကတော့အမျိုးသမီးတွေရဲ့စိတ်နေစိတ်ထားအမျိုးသမီးတွေဟာအမျိုးသားတွေထက်အပြောင်းလဲကိုလွယ်လွယ်နဲ့လက်ခံတတ်တယ်လို့သူထင်နေတယ်သူတို့မှာဝေစားစင်ရင်မှုတစ်ခုကနေတစ်ခုကိုပြောင်းရမှာဘာမှအခက်အခဲမရှိသလိုပဲအမျိုးသမီးတွေဝေစားစင်ရင်မှုပြောင်းတယ်လို့နိုင်ငံရေးအယူအဆတွေကိုလည်းမကြာခဏပြောင်းနေရရင်ကမ္ဘာကြီးမှာဒေါ်လာရင်းနဲ့တန်မြန်ဒေါ်လာရင်းတွေမကြာခဏဖြစ်နေမှာပဲလို့တော့သူကတိကတတွေးလိုက်သေးတယ်ဒါပေမဲ့နောက်ဆုံးကျတော့မတင်တတ်မှုဆိုတာဟာတွေးပံများလာရင်အထာကျသွားရင်ပျောက်သွားတတ်တယ်လို့သူကဆိုတယ်အထူးသဖြင့်အစွဲလန်းကြီးသူတွေဟာအစ်တတစ်ခုအပြောင်းလဲတစ်ခုကိုကြိုက်ခဲ့တယ်ဒါပေမဲ့ကြာတော့လဲအကျင့်ဖြစ်သွားပြီးအထာကျသွားပြီးမတင်တတ်မှုဟာပျောက်သွားတတ်တယ်လို့သူကဆိုတယ်ဒါကိုသူကစိတ်တက်ခိုင်တယ်လို့ပြောရမလားမသိဘူးလို့လည်းစဉ်းစားစီရပြောထားတယ်ဘယ်လိုပဲဖြစ်ဖြစ်ကြာတော့လဲအစ်စ်တစ်ခုနဲ့အထာကျပြီးမနစ်သက်တာတွေဟာပျောက်သွားတတ်တာပါပဲတဲ့ခုဆိုရင်သူ့တကားကိုအလွယ်တကူဖွင့်နိုင်သွားတဲ့အတွက်သူ့စိတ်ထဲမှာပျော်သလိုလိုဖြစ်နေပြီလို့သူကအဆုံးသတ်ထားတယ်သူပြောတာဟုတ်တယ်လို့လို့ပဲစတီရီယိုတေးတွေပေါ်ကဇကအဲ့ဒီသချင်းတွေကိုကျွန်တော်နားထောင်လို့မရဘူး။နေရည်မြန်လွန်းနေတယ်၊ဆူညံလွန်းနေတယ်။ခုနားထောင်မှန်များတော့လဲချင်းချက်အချို့မှအပတ်သူတို့ကိုကျွန်တော်သဘောကျခြင်းသလိုလိုဖြစ်လာတယ်။အနည်းငယ်တေးတွေကိုနားထောင်ရတာလေးပြီးအသက်မပါသလိုလိုနှေးကွေးနေသလိုလိုထင်လာတယ်။ပဋိဆာကိုရှိုင်းကြီးချုပ်ဝက်တာကိုကလက်လိုလိုထင်ခဲ့မိတယ်အခုတော့ပင်စင်စားဆိုရင်ပဋိရှိုင်းကြီးဝက်မှပင်စင်စားပိုပြီးသားတယ်လို့စိတ်ထဲမှာအလိုလိုထင်လာတယ်ထီးကောက်နဲ့ခောက်ထီးဆိုတဲ့ကျွန်တော်စာတပုတ်မှာခောက်ထီးကိုစကန်ရတာအားမရတယ်လို့ဖြစ်ခဲ့ပေမဲ့နောက်တော့ခောက်ထီးကိုကန်ရတာပေါ့ပါတယ်ဝင်ကျင်းတယ်လို့ထင်လာတဲ့အကြောင်းကျွန်တော်ရေးခဲ့ဘူးတယ်ရောဘတ်လင်းရဲ့ယတစာရန်ဟာတော်တော်ကောင်းတဲ့ယတစာရန်တစ်ပုဒ်ပါပဲသူ့စာရန်ကိုတရုတ်ခွဲကြည့်လိုက်တော့ယတစာရန်တစ်စုံဟာနံပါတ်1စကပြေကောင်းရမယ်နံပါတ်2လိမ္မာပါနတ်ဆောင်နဲ့အကြောင်းအရာတစ်ခုကနေတစ်ခုကိုကူးပြောင်းဆက်ဆက်သွားရမယ်နံပါတ်3ကူးပြောင်းသွားတဲ့အကြောင်းအရာများဟာလည်းတွေးစီရာတစ်ခုသို့မဟုတ်အများကိုပြီးနိုင်ရမယ်တနည်းပြောရင်ပိုးဥကလေးတဥတွေကပိုးချီမြင့်ကလေးကိုဆွဲထုတ်လိုက်သလိုအတွေးအဆများဖြစ်နေရမယ်ဆလဲဆုံးတိတ်တီးကြစ်လစ်နေရမယ်လို့ကျွန်တော်ထင်တယ်ရောဘတ်လင်းရဲ့မြည်နေသောတကားမှာဆဆချင်းသူ့တကားကြက်နေတာကလေးခြောင်သွားတာကိုပြောတယ်နောက်တော့အစ်စ်ကို तू မကြိုက်တာအပြောင်းလဲကို तू မကြိုက်တာပြောတယ်မကြိုက်ပေမဲ့အဲ့ဒီအစ်စ်တွေအဲ့ဒီအပြောင်းလဲတွေဟာအတုံးဝင်နေတာကိုပြောတယ်အမျိုးသမီးတွေဟာအမျိုးသားတွေထက်အပြောင်းလဲနဲ့အစ်စ်ကိုပိုးပြီးလက်ခံလေးရှိတာကိုပြောတယ်။သူကိစ္စမှာတော့သူဟာအပြောင်းလဲနဲ့အစ်စ်ကိုဖြည်းဖြည်းမှလက်ခံတတ်တာကိုပြောတယ်။နောက်တော့အသားကျသွားပြီးအဲ့ဒီအပြောင်းလဲအဲ့ဒီအစ်စ်ကိုနှစ်သက်တတ်လာတာကိုပြောတယ်။နောက်ဆုံးမှာသူ့တကားလေးကဖွင့်ရပိတ်ရလွယ်ကူသွားတာကိုသူတဖြည်းဖြည်းသဘောကျလာတဲ့အကြောင်းကိုပြောပြီးညှောင်းချုပ်တယ်ပြောလိုက်တာကတော့တကားအိုလေးတစ်ချက်အကြောင်းပါပဲဒါပေမဲ့အဲ့ဒီတကားအိုကလေးကိုအကြောင်းပြုပြီးတွေးစရာတွေကိုအများကြီးတင်ပြထားပါတယ်ကျွန်တော်ဟာဒီယသစာနန်းကိုဖတ်တာ၄-၅ချိန်ရှိပါပြီဒါပေမဲ့ဘယ်တော့ဖတ်ဖတ်မရိုးနိုင်ဘူးလို့ထင်နေပါတယ်ရတစရန်တပုတ်ရဲ့ခန္ဓာဗေဒကိုစမ်းသပ်ခွဲစိတ်ကြည့်ခြင်းပါ
नंबर 10 यनंत मैगजीन।